မင်္ဂလာပါခင်ဗျရန်ကုန်ခေတ္တကနေဒီကနေ့နေ့လည်ခင်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေဥက္ကဋ္ဌစခန်းကိုအင်အားဖြည့်တင်လာပြီးပူးပေါင်းတပ်ဖွဲ့တွေနဲ့တိုက်ပွဲဆက်လက်ပြင်းထန်နေပါတယ်ပဲခူးတာယာဝတီမြို့ပေါ်မှာညာကင်းစောင့်နေတဲ့စစ်ကောင်စီစစ်သားအချင်းချင်းပြစ်ခတ်မှုဖြစ်ပြီးတပ်သားစင်ကိုလေဘင်းကြီးဖောက်တံရနဲ့စေယုံတင်ထားရတဲ့သတင်းပါဝင်ဒီကနေ့နေ့လည်ခင်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့တင်ကတော့ကရင်ပြည်နယ်မြောက်ပြည်မြို့နယ်တောင်ပိုင်းကဥက္ကဋ္ဌစစ်ကောင်စီခြေကုပ်စခန်းကို KNLA KNDO ပူးပေါင်းတပ်ဖွဲ့တွေက3ရက်ဇက်တိုက်တိုက်ခိုက်နေခဲ့ပြီးဒီကနေ့ဇွန်လ29ရက်နေ့မနက်ပိုင်းမှာအင်အားဖြည့်တင်းလာတဲ့စစ်ကောင်စီတပ်နဲ့တိုက်ပွဲဆက်လက်ဖြစ်ပွားနေတယ်လို့သိရပါတယ်ဥက္ကဋ္ဌခြေကုပ်စခန်းကိုဇွန်လ26ရက်နေ့မနက်မှာ KNDO အထူးကွန်မန်ဒိုတပ်ဖွဲ့ကနေစတင်တိုက်ခိုက်ခဲ့ပြီးအကြမ်းဖက်စစ်ကောင်စီတပ်ဘက်က BGF တပ်ဖွဲ့တွေစောစတီဦးဆောင်တဲ့ DGBA တပ်ဖွဲ့တွေကစစ်ကူပေးနေတာတွေလေကြောင်းကနေတိုက်လေရင်တွေနဲ့ရက်ဆက်ပစ်ကူနေတာတွေသုံးမိုင်ခွဲဝင်းကျင်အကွာမှာရှိတဲ့ဝေါ်လီဗျူဟာဂုံးကလက်နက်ကြီးတွေနဲ့ဒရက်ဆက်ပစ်ကူပေးတာတွေကြောင့်နှစ်ဖက်အကြအဆုံးများပြားခဲ့တယ်လို့သိရပါတယ်မနေ့ကညနေ 9:00 ခွဲလောက်မှာဥက္ကဋ္ဌစခန်းမှာရှိတဲ့လက်နက်ကြီးဂုံးကိုသိမ်းလို့ရခဲ့ပြီးစနိုက်ပါထိုင်ထားတဲ့တဂုံးမဲကျန်တယ်လို့သိမ်းလို့ရတဲ့စခန်းကတဲတွေကိုတော့မီးရှို့လိုက်တဲ့အပြင်စစ်ကောင်စီဘက်ကတေတဲ့သူရောပြေးတဲ့သူရောများတယ်လို့ KNDO ရှေ့တန်းသတင်းရင်းမြစ်ကပြောပါရယ်ဂျွန်လ28ရက်နေ့ကဥက္ကဋ္ဌစခန်းသိမ်းတိုက်ပွဲမှာအကြမ်းဖက်စစ်ကောင်စီတပ်ကလေကြောင်းကတဆင့်17ချိန်ထက်မနည်းပြစ်ခတ်တိုက်ခိုက်ခဲ့ပြီး3ရက်တာတိုက်ပွဲမှာ CDM ဒုတက်ချက်ဝေလင်းအောင်အပါအဝင်10ဦးကြာဆုံးတယ်လို့ Vinon စစ်ကြောင်းသတင်းပြန်ကြားရေးကရန်ကုန်ခေတ္တကိုပြောပါရယ် Cobra စစ်ကြောင်းဘက်ကလည်းအထူးကိတ်ရှိပြီးသတင်းထုတ်ပြန်ပါမယ်လို့ Cobra ပြန်ကြားရေးတာဝန်ခံကပြောပါရယ်အဲ့ဒီစစ်ကောင်စီခြေကုပ်စခန်းကိုတရင်မှုဒုတိယဗိုလ်မှူးကြီးစောစာလုံးဦးဆောင်တဲ့ KNDO အထူးကွန်မန်ဒိုတရင်ဗိုလ်မှူးစောဝင်းမြင့်အထူးစစ်ကြောင်း Vino နဲ့ဗိုဒါဘော့ဦးဆောင်တဲ့ KNL Cobra စစ်ကြောင်းတို့ကပူးပေါင်းတိုက်ခိုက်နေတာဖြစ်ပါတယ်ခင်ဗျာဒီတစ်ခါဘကိုးတိုင်းဘက်ကသတင်းကိုကြည့်အောင်ပါဘကိုးတိုင်းတာဝရီမြို့ပေါ်ကရန်ကုန်ပြည်ကားလမ်းဘိုက်မှာရှိတဲ့အထက်ကတိကျောင်းလမ်းစုံမှာဂျွန်လ28ရက်နေ့ညပိုင်းကစစ်ကောင်စီတပ်သားအချင်းချင်းပြစ်ခတ်မှုဖြစ်ပြီးတပ်သားဇင်ကိုဆိုသူအပြင်းထန်ဒဏ်ရာနဲ့စေကူတာမှုခံယူနေရတယ်လို့သိရပါတယ်။ဂျွန်လ28ရက်နေ့ည9:00ဝန်းကျင်လောက်မှာညာကင်းစောင့်နေတဲ့တပ်မ66လက်အောက်ခံခလာရ35တပ်ကတက်ကြက်ကိုနိုင်တဲ့တပ်သားဇင်ကိုတို့နှစ်ဦးဟာစကားများရန်ဖြစ်ရာကနေတနက်နေ့အချင်းချင်းပြစ်ခတ်ခဲ့တဲ့အတွက်ကြောင့်တပ်သားဇင်ကိုဟာစိုးရင်ဒဏ်ရာနဲ့စေယုံတင်ထားရတယ်လို့ဒေသခံပြည်သူတွေစီကနေသိရပါတယ်။စစ်ကောင်စီရဲ့တက်ကြက်ကိုနိုင်ဆိုသူကပြစ်ခတ်ခဲ့တာဖြစ်ပြီးပြစ်ခတ်ခံရတဲ့တပ်သားဇင်ကိုဟာလေမင်းကိုကြီဖောက်ဝင်သွားတဲ့အတွက်စိုးရင်ဒဏ်ရာနဲ့ဆေးရုံကိုတင်ထားရတယ်လို့ဆိုပါတယ်စစ်ကောင်စီဘက်ကစစ်သားချင်းချင်းပြစ်ခတ်ခဲ့တဲ့တက်ကြက်ကိုနိုင်ကိုတော့အရေးယူမှုရှိမရှိမသိရသေးဘူးလို့ဒေသခံတွေစီကနေသိရပါတယ်ခင်ဗျအခုတခါဩစတြေးလျနိုင်ငံသားဝင်ကြီးတက်ကို UNG အသိမှတ်ပြုရေးစစ်အုပ်စုကိုဒဏ်ခတ်ပိတ်ဆို့ရေးအပါအဝင်အချက်15ချက်ကိုမြန်မာနဲ့ဒေသတွင်းနိုင်ငံတကာအရက်ဖက်အဖွဲ့688ခုကတောင်းဆိုလိုက်ပါတယ်။အရက်ဖက်အဖွဲ့အစည်းတွေကနိုင်ငံသားဝင်ကြီးတက်ကိုကြိုးစိုးထောက်ခံကြောင်းနဲ့အစိုးရအဖွဲ့မှပါဝင်တဲ့အခါမြန်မာပြည်သူလူထုနဲ့အတူတကွခိုင်မာပြီးတည်တံ့တဲ့ဆက်ဆံရေးပေါ်ဆောင်မှုဩစတြေးလျလူသားပါတီရဲ့ကြိုးပမ်းအားထုတ်မှုကိုအလေးထားအတိမတ်ပြုတယ်လို့အိတ်ဖွင့်ပေးစာမှာပထမဦးစွာဖော်ပြထားပါတယ်။ဩစတြေးလျအနေနဲ့မြန်မာဒီမိုကရေစီအရေးပေါ်တိုက်ရိုက်တိုက်ခိုက်မှုကိုဘေးကရက်ကြည့်မနေသင့်ကြောင်းဝင်ကြီးတဲ့ရဲ့အရင်ကမှတ်ချက်တွေနဲ့ဩစတြေးလျအစိုးရအနေနဲ့မြန်မာဒီမိုကရေစီအရေးအတွက်မားမားမတ်မတ်ရက်တည်ပြီးပြစ်မှတ်ထားအရေးယူပိတ်ဆို့မှုတွေဆောင်ရွက်ဖို့ဝင်ကြီးရဲ့တိုက်တွန်းတောင်းဆိုချက်ကိုလည်းဂရုပြုမိတယ်လို့တောင်းဆိုတဲ့အိတ်ဖွင့်ပေးစာမှာရေးသားထားပါတယ်ဒါအပြင်အရှိတောင်အာရှရေးရာအထူးတန်မှန်ခန့်အပ်ဖို့အရှိတောင်အာရှဒေသတွင်းကိုအကူအညီတွေတိုးချဲ့ပေးဖို့ ਨੇ First Nation Foreign Policy ကိုအကောင့်ထဲပေါ်ဖို့ Australia နိုင်ငံအစိုးရရဲ့စ조사အားထုတ်မှုကိုလည်းအတိအမှတ်ပြုကြောင်းအရက်ဖတ်အဖွဲ့တွေကဆိုထားပါတယ်။လက်ရှိတရားမဝင်စစ်အုပ်စုရဲ့ထိတ်လန့်စိုးရိမ်ပွဲရာချိန်ချောင်းမှုကိုခံနေရတဲ့မြန်မာနိုင်ငံရဲ့ယဉ်ကျေးမှုတွေအသက်မွေးဝမ်းကြောင်းရက်တိလှုပ်ရှားမှုတွေနဲ့ထိရှပျက်စီးတွေဂေဟစနစ်တွေကိုကာကွယ်စောင့်ရှောက်ဖို့နဲ့လူသားအလုံးအတွက်လူအခွင့်ရေးတွေထိန်းသိမ်းကတိပြုတဲ့အနာဂတ် Federal Democracy နိုင်ငံတော်တစ်ခုအတွက်ရုံးကန်ကြိုးပမ်းနေကြတဲ့အတန်းတွေရက်တီတောင်းဆိုချက်တွေကိုနားဝင်ကြားသိစေရန်အတွက်အခုအိတ်ဖွင့်ပေးစာကိုရေးသားရခြင်းဖြစ်ကြောင်းပြောဆိုထားပါတယ်ခင်ဗျ
ဒီတစ်ခါမြန်မာစစ်ကောင်စီဟာရဲတကွန်တဘာဝတန်းဝေးစီမံကိန်းကိုတာဝန်ယူကြီးကြပ်လုပ်ကိုင်မဲ့ကုမ္ပဏီအဖြစ် Gulf Petroleum Myanmar JPM ကိုခန့်အပ်တာဝန်ပေးလိုက်တဲ့အကြောင်းသိရှိရတယ်လို့ Justice for Myanmar ကထုတ်ပြန်ပြောဆိုလိုက်ပါတယ် Petronas နဲ့မိတ်ဖက်တွေရဲ့အခုလိုတာဝန်မဲ့ရုပ်သိမ်းထွက်ခွာတဲ့လုပ်ရက်ကအကြမ်းဖက်မြန်မာစစ်အုပ်စုအတွက်အခွန်ဝင်ငွေရင်းမြစ်ဆက်လက်ပေးအပ်နေရရောက်ပြီးမကြခင်ကုန်ခန်းတော့မဲ့ဒီတန်းဝေးတွင်းကိုပိတ်သိမ်းတဲ့အခါမှာဖြစ်လာမဲ့တဘာဝပတ်ဝန်းကျင်ဆိုင်ရာအန္တရာယ်တွေကိုလည်းမြင့်တက်စိတ်မှဖြစ်ပါတယ်လို့ JNF ကဆိုပါတယ် PTTEP နဲ့ Aniosto ပေါင်းထားတဲ့ company တခု Nippon Oil Exploration မြန်မာနဲ့မိတ်ဖက်သဘောတူညီချက်တည်းရဲ့အရာ Petronas ဟာရဲတကွန်တန်းဝေးစီမံကိန်းရဲ့လက်ရှိကြီးကြပ်လုပ်ကိုင်ရတဲ့ company ဖြစ်တယ်လို့သိရပါတယ်ရဲတကွန်တန်းဝေးစီမံကိန်းရဲ့ယင်းနှီးမြှုပ်နှံတဲ့သူတွေကိုဒီစီမံကိန်းကနေတာဝန်ယူမှုအပြည့်နဲ့နှုတ်ထွက်ပေးကြဖို့ Friends of the Art Japan Justice for Myanmar နဲ့မဲခေါင် Watch တို့ကအချိန်ချင်းတောင်းဆိုတိုက်တွန်းခဲ့ပြီးဖြစ်တယ်လို့ထုတ်ပြန်ချက်မှာထည့်သွင်းဖော်ပြထားပါတယ်။တာဝန်ယူမှုအပြည့်နဲ့နှုတ်ထွက်တယ်ဆိုတာမှာအကြမ်းဖက်မြန်မာစစ်အုပ်စုကိုအခွန်ဝင်ငွေတွေအနာဂတ်မှာမစည်းစင်းအောင်တည်တည်ချာချာစီစဉ်ဖို့နဲ့လက်ရှိလူအခွင့်အရေးနဲ့တဘာဝပတ်ဝန်းကျင်ဆိုင်ရာထိခိုက်မှုတွေကိုရှောင်ရှားနိုင်မဲ့နည်းလမ်းတွေနဲ့ဓာတ်ငွေတွင်းကိုပိတ်သိမ်းမှုတင်မြော်တဲ့နီလန်အစင်းစင်းနဲ့လှုပ်ဆောင်သွားဖို့ဖြစ်ပါတယ်။အကြမ်းဖက်စစ်အုပ်စုထိန်းချုပ်ထားတဲ့မြမရေနံနဲ့တဘာဝတန်းဝေးလုပ်ငန်း MOGE အပေါ်တန်ခတ်ပိတ်ဆို့ကြဖို့အရက်ဖက်အဖွဲ့ဇီးတွေရဲ့ဒီဇိုင်းမမတ်တောင်းဆိုမှုတွေကိုလည်းလစ်လျူရှုခဲ့ကြပြီးဒီကနေ့အချိန်ထိဥရောပသမဂ္ဂတဖွဲ့တဲကသာ MOGE အပေါ်တန်ခတ်ပိတ်ဆို့ခဲ့တယ်လို့လည်းဆိုထားပါတယ်ခင်ဗျ။ဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်သစ်ကနေဒီကနေ့နေ့လည်ခင်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ